ဒီလိုရေတော့ဘယ်ဘုံဝင်နေအခြေအနေအခင်းကျင်းရအောင်လို့ကျွန်တော်တို့ပြောလို့ရပါတယ်။ဒါတော့ဘာလဲ။ဒီကတော့ဘယ်ဘုံရေးရချင်တာလို့ဆန့်ကျင်တာ။ဒီကတော့ဘယ်ဆိုရင်ဘုံရေးစနစ်ကတည်းကဘယ်ကမှဖြစ်တဲ့ဆိုတာလည်းမသိတာ။ဒီလိုရေတော့ဘယ်ဘုံဝင်နေအခြေအနေအခင်းကျင်းရအောင်လို့ကျွန်တော်တို့ပြောလို့ရပါတယ်။ဒါတော့ဘာလဲ။ဒီကတော့ဘယ်ဘုံရေးရချင်တာလို့ဆန့်ကျင်တာ။ဒီကတော့
Yeah,
ဒီကွာဟာကွာဒီမှာကတော့ဒီစားရယ်ဆိုတော့ရှင်ရယ်ဒီကွာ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 ဒ
Thank you.